ပြောမယ်ဆိုမင်းထက်အောင်ရီစားဟောင်းဖြစ်လိမ့်မယ်နော်ဟုတ်ပါဘာဖြစ်လို့လဲဆိုဟုတ်တယ်မင်းထက်နဲ့အရင်တွေ့ရကိုဖုံးနဲ့မင်းထက်နဲ့အရင်ခင်တာပြီးတော့မှထုံဝပေါ်လာဆိုတော့ဒါမင်းထက်ရှိရထုံဝကြော်ပါအခုကတော့မရတော့ကိုဖုံးနာကတ်တယ်ဒါမိတ်ဆက်ကတော့မှာပေါ့နော်တိတ်မတိကြအောင်ဆိုစလာပါထုံဝန်းနဲ့ကိုဖုံးမှာဒါလည်းမင်းထက်ရဲ့ဒီ make up မင်းထက်ပိုင် team နဲ့တကယ်ကို VIP customer လည်းဖြစ်တဲ့ VIP client ရဲ့ partner ကြီးပေါ့နော်မင်းထက်တို့ပါဆိုကိုဖုံး studio ရောတွေ့ရှင်ထုံဝန်းလေး make up ရောဒီ studio ဘိုင်း make up တွေအကုန်လုံးကမင်းထက်ကတောင်းဝန်ယူထားတာဆိုတော့ဒီတောင်းယူထားတာများရဲ့ပေါ့နော်ဟုတ်ကဲ့ဟုတ်ဒီနေ့ကတော့အမှန်ကတော့မင်းထက်တို့ကဒီခလေးအနှဲငယ်နယ်ပဲပေါ့နော်ပွဲအချင်းယုံလေးပဲလှုပ်ဖို့လှုပ်လိုက်တာအချင်းယုံလေးပဲလှုပ်လိုက်တဲ့ season မှာမင်းထက်ကဒီပုံမှန်ဖြစ်စွတော့မန္တလေးမှာတော့ဒီတင်တန်းဆင်းပွဲကြီးအသေးချာလေးလုပ်နေကြပေါ့နော်ရန်ကုန်မှာကြာတင်တန်းဆင်းပွဲကြီးဟိုဆင်းနာလေခဏခဏဆင်းနာလေများတော့ကြာမင်းထက်ကဒီဟိုတယ်ပွဲတိတ်မလှုပ်ဖြစ်ဘူးဖြစ်တာပေါ့နော်အဲ့ခါကျတော့အခုကျတော့ဟိုတင်တန်းဆင်းနာလေနှစ်သုံးရှိတယ်လူဦးရေကလည်းနည်းနည်းလေးများတော့အချင်းယုံလေးလှုပ်မယ်ဆိုတဲ့အချိန်မှာဟိုမိသားစုဒီ meeting ပုံစံမျိုးလေးပါပဲတကယ်မိထက်ရဲ့ VIP customer တွေဒီ VIP ချစ်ကားရဲ့လူတွေကိုဖိတ်လိုက်တာပေါ့နော်ဖိတ်လိုက်တယ်အဲ့ချိန်မှာတော့ဟိုဒီကုနာဝါဆိုလဲမဝီရီတို့ပေါ့ပြီးရှင်မိထက်ပုံမှန်လိမ့်နေကြဆိုမမမိုင်လေးပေါ့နော်ရန်နာမိုင်မရန်နာမိုင်ကလည်းသူကလည်းတချင်းနေလာဆိုပေးမယ်ထဝင်းလေးတို့ကလည်းပွတ်တက်ပေးမယ်ဆိုတာနဲ့အဲ့ဒါနဲ့တို့ဒီဟိုလှုပ်ဖြစ်လိုက်တာပေါ့နော်ဆိုတော့အမှန်တိုင်းပြောရင်တော့မီဒီယာဒီလောက်ထိလာလိမ့်မယ်တော့မထင်ခဲ့ဘူးမီဒီယာ9ဘွဲ10ဘွဲလောက်ပဲလာမယ်ထင်တာအခုအများကြီးပဲမီဒီယာပိုင်းတွေကလည်းဝန်ရံကြတယ်လာပေးကြတဲ့အတွက်လည်းတကယ်ကိုကျေးဇူးတင်တယ်ပျော်လဲပျော်တယ်မထင်မှတ်ပဲပွဲလေးကအချင်းယောင်လေးလုပ်ပြင်မယ်ပူပြီးကြီးွားလို့ဖြစ်တဲ့အတွက်ပူပြီးကလည်းဝမ်းသာရပါတယ်ဟုတ်မင်းကထုံဝအမြင်ပြင်နေကြ make up artist လေးဖြစ်တယ်သူလက်ရာရင်လည်းအရန်ကောင်းတယ်ပေါ့နော်အရန်ကြိုက်တယ်ပြီးတော့အရန်လည်းမိသားစုလိုခင်နေရဲ့ဆိုထုံဝလာတက်ပေးရပါဟုတ်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကိုဖုံးအော်မင်းနဲ့နဲ့ကတော့အဲကျွန်တော်တို့ photography နဲ့ studio နဲ့ချိန်ထားတယ်ပြီးတော့ဟိုးရင်ကလေးကလည်းခင်သူလက်ရာရင်လည်းသဘောလဲကြာခင်လဲခင်နေဆိုကိုမိသားစုလိုဖြစ်တော့ဒါပွဲလေးကိုတက်ရောက်ဖြစ်တာဟုတ်ပြောရမယ်ဆိုမင်းထက်အောင်ရီစားဟောင်းဖြစ်လိမ့်မယ်နော်ဟုတ်ပါဘာဖြစ်လို့လဲဆိုဟုတ်တယ်မင်းထက်နဲ့အရင်တွေ့ရကိုဖုံးနဲ့မင်းထက်နဲ့အရင်ခင်တာပြီးတော့မှထုံဝပေါ်လာဆိုတော့ဒါမင်းထက်ရှိရထုံဝကြော်ပါအခုကတော့မရတော့ကိုဖုံးနာကတ်တယ်အဲခင်မင်းကအရင်ခင်ပါတယ်ဟွာဟုတ်ပါပြောရမယ်ကတော့ဟွာပေါ့အလလကလည်းအဆင်ပြေတယ်မိသားစုလိုဖြစ်နေပြီအခုကကြာလေဟာထုံဝန်းနဲ့လည်းမင်းထက်နဲ့တိရ3နှစ်လောက်ရှိပြီနော်နော်အတိရခင်နာကြာနေနှစ်နှစ်ရောက်ရှိနေပြီပြောဟိုမင်းထက်လည်းကိုယ့်အလုပ်လေးနဲ့ကိုပေါ့နော်ကိုယ့်အလုပ်လေးနဲ့ကိုဆိုတော့ကိုဟာနဲ့ကိုလည်း run နေရအရင်တော့ကကြာမင်းထက်ကဒီဟိုထုံဝန်းတို့နာမဟုတ်သေးဘူးပေါ့နည်းနည်းဝေးရနေရမှာအလလထုတ်တာဆိုတော့တိတ်လည်းမနီရောမစုံပြစ်ဘူးနောက်ပိုင်းကျတော့ဒီမင်းထက်တို့ဒီမျိုးရက်ပဲလည်းပြန်ပြောင်းလာတဲ့ခါကျထုံဝန်းတို့လည်း make up လိမ့်ရပါညာပို့စုံပြစ်တာပေါ့နော်အဲ့မှာပြောဟိုထုံဝန်းကခင်နာရောကြာနေပြီဒါပေမဲ့နောက်ပိုင်းမှာကျတော့ shooting တွေမှာတောက်လျှောက်တွေရောထုံဝန်းပါလိမ့်ဖို့ပါရှိရှိမင်းထက်နဲ့ပဲလိမ့်ပြစ်လာတာပေါ့နော်နောက်ပိုင်းကျတော့ပို့ပြီးတော့လည်းအရန်အလင်းလဲတင်လာတဲ့နီးလဲနီးသွားခဲ့တတ်ကြဟာအော်စီစဉ်လောက်တူတော့တူပါတယ်မင်းထက်တို့မင်းထက်မှာမင်းထက်ဘွားမှာဒီဘွားသစ်ချူပေါ့နော်ဒီဟိုအပြောင်းလဲတွေဖြစ်တဲ့အတွက်ကျေးဇူးရှင်တွေပါတာပေါ့နော်ဖိတ်ထားတဲ့မှာဒီကျေးဇူးရှင်တွေကိုမင်းထက်ကတော့မဲ့အစီအစဉ်လေးပါတယ်ဒီရန်ကုန်မှာပေါ့နော်အဲ့ဒီအစီအစဉ်လေးပြလို့ရှင်မင်းထက်တို့ဒီဟိုအစိုးရအမားတွေရဲ့ဖြော့ပြေးအစီအစဉ်လေးရှိတာပေါ့နော်ဖြော့ပြေးအစီအစဉ်လေးပြီးပြီဆိုလို့ရှင်ဒီအဓိက main ဖြစ်တဲ့ဒီနေ့တင်တန်းဆင်းပွဲပေါ့နော်တင်တန်းဆင်းပွဲအစီအစဉ်လေးလုပ်မယ်ပြလို့ရှင်တော့မားမိုင်လေးကဖြော့ပြေးပြီးမှာပေါ့နော်ဖြော့ပြေးပြီးတော့ဟိုနောက်ဆုံးဒီ MC ရောဒီ presenter လုပ်ပေးရဒီအိမ်မက်ဆောင်ကကိုဒန်နီရဲ့ထုံးကနောက်ဆုံးပိတ်မှာတချင်းဆိုပြီးတော့ဒီအစီအစဉ်လေးပြီးသွားမှာပေါ့နော်ဟုတ်အဲမင်းထက်ကလက်ရည်ရန်ကောင်းပါတယ်လို့ပြီးတော့မင်းထက်နဲ့ထုံနဲ့ပေါ့နော် create လုပ်ထားတဲ့ album လေးလည်းရှိပါတယ်လို့အဲဒါကြောင့်ဆိုအကုန်လုံးရုံကြည်ကြည်နဲ့မင်းထက်စီမှာ make up လာပြည့်စည်ခြင်းပါတယ်လို့တကယ်မှထားသွားပါလို့ထုံရဲ့ပွဲတက်တူတော့မများတယ်မင်းထက်နဲ့ပဲပြည့်စည်တာပါဟုတ်ကဲ့ဟုတ်အခုလည်းမင်းနဲ့အောင်မြင်ပြီးသားပါကျေးဇူးပါဒီတက်မကအများကြီးအောင်မြင်ပါစေပြီးတော့တင်တန်းကြောင်းတွေလည်းအကြီးကြီးဖွင့်နိုင်ပါတယ်ပဲဆုနဲ့ပြပါစေမင်းထက်လည်းအများကြီးစူးစမ်းပါမယ်ဒီတက်မကလည်းဒီဟို sharing တွေလုပ်ပေးနိုင်တဲ့တင်တန်းကြောင်းတွေဖွင့်နိုင်အောင်လည်းပို့ပြီးတော့စူးစမ်းပါမယ်ဟိုမင်းထက်ကိုဝင်ရံပြော်လာပြီးကြားနှစ်ယောက်စလုံးလည်းအရင်ကျေးဇူးတင်ပါတယ်အရင်ချစ်ပါတယ်ဟာကျေးဇူးပါကျေးဇူးပါဟုတ်ကဲ့ဟုတ် bye bye